အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာမောင်တင်ဆက်ရေးသားထားတဲ့ဥပိုးဝင်နှစ်ဘဝတပါးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ online နဲ့မိပိုင်နင်တို့ကလည်းဟဲ့ကလေးကတစ်နှစ်ပဲရှိသေးတယ်။အဲ့ဒီလောက်ကြီးစူးစမ်းမနေကြပါနဲ့။အချိန်တန်တော့လည်းအကုန်လုံးအဆင်ပြေသွားမှာပါ၏။မစူးစမ်းလို့မရအောင်အကြီးရကျတို့မွေးထားတာကတားလေးလေ။နောက်ဆိုရှင်ပြူရအောင်မှာသူများအလူမှာပေါင်းတာတွေထဲ့တာတွေမလုပ်ချင်ဘူး။အလုတ်တရကတရကမအနေနဲ့ကိုရိုင်းပဲလှူချင်လို့ဗျ။ဟုတ်ပါပြီအုံးလင်ရဲ့။နင်တို့လင်မယားကလည်းလိုက်လေလိုက်ပါပဲ။ကဲကဲ။တားမရရင်လည်းတွားကြ။တအားတော့နောက်မကျစေနဲ့နော်။အင်းမအကြီးရဲ့ကျမကတားလေးနဲ့လည်းအကြာကြီးမခွဲနိုင်ပါဘူးတော့။အုံးလင်နဲ့မိပိုင်လို့အမိရတဲ့လင်မယားဟာကလေးကိုဘေးအိမ်နီးချင်းစီအပ်ခဲ့ရင်သူတို့လင်မယားနှစ်ယောက်ဟာနွားလေးပေါ်တက်ခံထင်းတိုက်ရန်အတွက်ထွက်သွားကြပါလေ။သူတို့ဟာရွာထဲမှာထင်းအလိုရှိသူများအတွက်ထင်းခုတ်ထင်းတိုက်ပေးရမှာအဖို့အခရပါတယ်။အုံးလင်မသူ့ရဲ့မိမအားအလုံးမလုံးစေခြင်းခဏခဏပြောပေမဲ့လည်းတားမရလို့သူနဲ့အတူထင်းတိုက်လိုက်စေပါတယ်။ဒီလိုနဲ့နပြားနီးနှကောင်ဆွဲတဲ့လဲပေါ်ကိုအုံးလင်နဲ့မိပိုင်တို့တက်ရောက်ပြီးတောကိုတက်သွားပါလိမ့်တော့တယ်။သူတို့ရဲ့တားငယ်လေးကလည်းအိနီနာချင်းအရေးဖြစ်သူရဲ့လက်ထဲမှာကျန်နေခဲ့ပါတော့တယ်။တောထဲမှာထင်းခုတ်နေတဲ့သူနှစ်ယောက်မှာအုံးလင်နဲ့မိပိုင်တို့လင်မယားဖြစ်ကြတယ်။သူတို့နှစ်ယောက်ကလေးရန်တိုင်ကိုအတော်ကြုံလုံတဲ့အထိထင်းတုံးကြီးများကိုတင်ဆောင်နေပါဗါ။တာမန်ဆိုရင်လက်မောင်းလုံးအရွယ်ခန့်ကိုသာထင်းပြဲခုံးလေးရှိပေမယ့်ယခုတစ်ချိန်မှာတော့သူတို့အားထင်းမှလိုက်တဲ့သူဟာနွားမိထက်ရန်တွဲလို့ဆိုကထင်းတုံးများအားကြီးနိုင်တဲ့လောက်ကြီးခိုင်းရာယောက်ျားကြီးပေါင်လုံးလောက်ရှိတဲ့ချင်းဒေသအသေးဆုံးဖြစ်ပါတယ်။အုံးလင်မှာထင်းခုံမိပိုင်မှာကိုင်းဖြင်ချင်းဖြင့်လင်မယားနှစ်ယောက်ချွေးတဲ့တွှဲွှဲနဲ့အလုပ်ကျူးစားနေကြပါတယ်။အဲဒီနောက်ထင်းတုံးကြီးများအားတောပြင်မှာရှက်ထားတဲ့လဲစီကိုရှောက်တဲ့အထိလင်မယားနှစ်ယောက်ရှစ်တယောက်နောက်တယောက်ထမ်းပို့ခဲ့ကြပါတယ်။မိပိုင်ဟာမိမသားဖြစ်ပေမဲ့လည်းအပြုဘဝကလေးကပင်ယခုထက်ကျန်းတဲ့အလုပ်များပင်လုပ်ခဲ့ရသူဖြစ်တယ်။ထို့အတွက်ယခုထင်းခုတ်တဲ့အလုပ်ကသူမအတွက်တော့စောက်ခွဲလောက်စရာမရှိပါဘူး။ထင်းများကိုတည်ပိုးပြီးလဲပေါ်တင်နေစဉ်တရွာတဲနေတဲ့ထင်းခုတ်သမားတချို့နဲ့ဆုံပါတယ်။သူတို့ဟာအုံးလွင်တင်ထားတဲ့ထင်းများကိုကြည့်ကအုံးလွင်ပြားဦးကြီးတမ်းမောင်ပြန်တော့မလို့လားအေးပြန်တော့မယ်ကွာမင်းတို့တင်ထားတဲ့ထင်းတွေများတယ်နော်လမ်းကတည့်ရဲ့အတိုင်းပဲလူပြတ်တယ်ကွာလောဘအတလောက်မကြည့်နဲ့ငါကောင်းရင်ရပါတယ်ဦးလေးရစေတနာနဲ့ပြောတာကျင်းဒီလမ်းအစင်ကတံတောင်စစ်ကွေ့မင်းလည်းသိတာပဲကြောက်ကယူဆိုင်ပါမယ်ဦးကြီးအေးအေးငါသွားပြီအုံးလွင်ရေတရွာထဲနေဦးတမ်းမောင်ဆိုတဲ့လူကြီးနဲ့တခြားတော်လဲသမားများဟာထင်းများအားလဲမပြည့်တပြည့်သာတင်ဆောင်ပြီးရွာကိုပြန်သွားကြပါတယ်။အုံးလွင်တို့လင်မယားမှာဖြစ်အခုတည်းထင်းတုံးများကိုတင်နေစေဖြစ်ပါတယ်။ထင်းတုံးကြီးများအားလဲအပြည့်အမောက်တင်လာတဲ့လဲလေးဟာမညီမညာလဲလဲအတိုင်းမောင်းနေလို့လာပါတယ်။ထိုလဲအားမောင်းလာသူမှာအုံးလွင်ဖြစ်ပြီးထင်းတုံးများရဲ့အပေါ်မှာတော့မိမပြတ်သူမိပိုင်ပါလာပါတယ်။ထင်းများတင်ထားတာကမတန်တဆဖြစ်တဲ့အတွက်နွားများတည်ပင်အတော်ယုံနေရလို့မိပိုင်မှာသူမရဲ့လင်းတော်မောင်အားစကားဆိုပါတယ်။ကိုအုံးလွင်ကျွတ်တို့ထင်းတင်တာတော်တော်များများများနေသလားတော့များတာတော့များတယ်ဟာဒီတစ်ခေါက်ကမြူးမြူးမြင့်မြင့်လေးရမှာဆိုတော့တော်နွားတွေရုံနေရလေကြည့်အောင်ကျမတို့ထင်းနေနေပြန်ချခင်ကောင်းမလားတင်ပြီးသားတွေတော့မချနေတော့မိပိုင်ရငါလဲကိုထင်းမောင်းပါမယ်ညနေမှနွားတွေကိုနှမ်းဖက်နဲ့ကျွေးလိုက်မယ်အဲ့ဒါဆိုရင်လည်းပြီးတာပဲတော့စိုးရိမ်စိမ်းနဲ့စကားပြောလာတဲ့မိမဖြစ်သူအားအုံးလွင်ဟာဘာမှမဖြစ်နိုင်ကြောင်ပြန်ပြောကလဲကိုသာကယူဆိုင်မောင်းနေလိုက်တယ်နွားနှစ်ကောင်ဟာလူရာထက်ပိုနေရဲ့ဝင်ကိုထမ်းထားရတာကြောင့်ပြင်းရည်လေးတွဲစွာသွားနေပါတယ်။ထိုကအုံးလွင်မှာနွားနှစ်ကောင်အားငေါငန်းလိုက်ချောလိုက်ချိန်တိုးလိုက်နဲ့မောင်းနေရပါတယ်။များမကြတော့ချိန်မှာတော့အစင်းလန်းတစ်ခုနဲ့ကြုံလို့နွားနှစ်ကောင်အားထိမ့်ပြီးတော့ဆင်းလိုက်တယ်။ထိုလန်းကနမဲကြီးကြီးနီလန်းစင်းဖြစ်ပါတယ်။လန်းဟာတောင်ပေါ်မှာအောက်ကိုဆင်းတဲ့လန်းဖြစ်ကအောက်ရောက်ကတထောင်ဆက်ချိုးပမာတန်းပြီးတော့ချိုးချရတယ်။တစ်ဖက်တစ်ချက်မှာတောင်နေရံများရှိနေခြင်းကြောင့်ဖြစ်ပါတယ်။ယခုနွားနှစ်ကောင်အားလဲမောင်းသူအုံးလွင်မှာနွားကျိုးကိုတင်းတင်းဆဲပြီးအစင်းကိုထိန်းစစ်နေပါတယ်။ဒါပေမဲ့အစင်းအလေလောက်ရောက်တဲ့အခါလဲရဲ့ဝင်ကိုမထိန်းနိုင်တော့ပဲအချိန်နဲ့သာဆင်းသွားပါတယ်။ဒါရောင်စစ်ချိုးကိုပါအချိန်နဲ့ချိုးကွေတာကြောင့်လဲဟာမှောက်လေပြီဖြစ်တယ်။လဲမမောက်ခင်မှာအုံးလွင်နဲ့မိပိုင်ကလဲပေါ်မှာအရင်လွင့်စင်ကျသွားတော့လေကန်ဆိုးစွာဖြင့်ထင်းတုံးများပြုတ်ကြတဲ့ဘက်ကိုရောက်နေနေလျာကန်ဆိုးတဲ့လင်မယားနှစ်ယောက်ကထင်းတုံးများပြိပြီးလောကကြီးနဲ့ပါအဆက်အသွယ်ပြတ်သွားပါလိမ့်တော့တယ်။သ
ူတို့ရဲ့စိတ်ထဲမှာတော့တားပြစ်သူထန်ရှောင်းနေမှာမလွဲ့ဧကံပဲဖြစ်ပါတယ်။ဆရာတော်ဟာចောင်းပရင်းပေါက်မှတဆင်လှမ်းကြည့်လေမြင်နေရတဲ့မြင်ကွင်းထဲမှာချင်းလုံးစော့ကစားနေတဲ့ចောင်းသားများအကြာပေါင်းတောင်းအမည်ရှိចောင်းသားကလေးရဲ့အကြောင်းကိုသူ့နောက်မှာရှိတဲ့ဧည့်သည်နှစ်ဦးအားပြောပြနေခြင်းဖြစ်ပါတယ်။အစိုးရပြောခဲ့သလိုပဲဒီကလေးရဲ့မိဘတွေကသူငငယ်ကလေးကဆုံးပါသွားတာအင်းနီနာချင်းတကယ်မှကြီးရလဲစီးပွားရေးအဆင်မပြေသူမို့နောက်ဆုံးလမ်းလျှောက်တက်တဲ့အရွယ်ရောက်ကလေးကဖုန်ကြီးချောင်းကိုပို့ထားတဲ့စိုးဝါတော့တကကြီးအရင်ကရောဒီကလေးရဲ့နားမှာအခုလိုအရေးမဲတွေတွေ့မြင်နေပါသလားဖေဟာအခုလိုအရေးတွေ့တာကတနှစ်လောက်ပဲရှိအောင်မယ်တကဖုန်ကြီးလည်းပရိတ်ရည်တွေဘာတွေဖြန်းပေးသေးတယ်အဲ့လိုဖြန်းရင်ချောင်းထောက်မှာငိုတန်းတွေကြားရရောပဲဒါနဲ့စိတ်မချမ်းသာလို့မလုပ်ပြီးတော့ဘူးဒီအရေးတွေကလည်းသူ့ကိုရှမ်းပြူတာမှမရှိတာအရှင်ဖုရားအပြင်တခြားဘသူတွေမြင်သေးလဲဖုရားဖုန်းကြီးတော်တရားထိုင်နေအကျင့်လေးရှိလို့မြင်နေထင်တာပါပဲတခြားသူတွေတော့မြင်နေပြောတာတော့မကြားမိပါဘူးအရှင်ဖုရားမောင်တောင်းသားကအရေးကိုအရေးလိုပဲမြင်ရတာလားဖုရားဟုတ်တယ်တကားကြီးမဲမဲအရေးပဲမြင်ရတာဧည့်သည်နှစ်ယောက်မှာဥဖိုးဝင်တဲ့သူရိယာတို့ဖြစ်တယ်သူတို့နှစ်ယောက်ကចောင်းသားလေးမောင်တောင်းရဲ့အနားမှာရွေးဝဲနေတဲ့မကြုံမလွတ်သေးတဲ့ပရလောကသားနှစ်ကောင်အားတွေ့ရလို့ចောင်းစီကိုပြန်လာပြီးသူပြဒနာကိုလာရောက်ဖြစ်ရှင်ပေးခြင်းဖြစ်ပါတယ်။ထို့နောက်ဥပုဝေကဆရာတော်အားလျှောက်ထားတယ်။အရှင်ဘုရားရဲ့တမာရီဆွဲ့အင်ကမသေးလာပါဘူး။ဘုရားစိတ်ကိုတစ်ခုတည်းမှာပဲထားပြီးကြည့်ဖို့တပည့်တော်လျှောက်ထားပါရစေ။တကားစကားကိုဖုံးကြည့်နားမလဲဘူး။ဘာလို့ဆိုလိုတာလဲ။လင်းမအောင်တကားကြီး။အရှင်ဘုရားမြင်ရတယ်ဆိုအရေးကိုပဲတမာရီတည်ပြီးတော့တေချာကြည့်ကြည့်ပါဘုရား။အဲ့လိုလား။အဲ့ဒါဆိုလည်းကြည့်ရတာပေါ့။ဥပုဝေရဲ့စကားကြောင့်ဆရာတော်ကတပြင်းတစ်ချက်ချလိုက်ကချင်းခတ်နေတဲ့မောင်တောင်အားအာယုံစုစည်းပြီးတော့ကြည့်လိုက်တယ်။ထို့အခါဆရာတော်ရဲ့မြင်ကွင်းထဲမှာမောင်တောင်ရဲ့ဘေးရှိမဲမဲအရေးမှနောက်ထပ်သဏ္ဍာန်တစ်ခုပေါ်လာပါတယ်။ထို့သဏ္ဍာန်မှနေပြီးအဝတ်အစားနွမ်းလည်းလျာကိုဝတ်ထားပြီးတွေးရောက်ခင်းမဲ့နေတဲ့အာသူဘရုပ်တွင်နဲ့အမျိုးသမီးတဦးအမျိုးသားတဦးအားထင်ရှားစွာတွေ့မြင်လာပါတယ်။ထို့အခါဆရာတော်ဟာသူမြင်တွေ့ရတာကိုအံ့ဩပနံ့ဖြစ်ခံဥဖိုးဝိတ်အားမိန့်ပါတယ်။တကားကြီးရဲ့အဲ့ဒါတကားအောင်လင်းနဲ့တကားမမိပိုင်ပါလားသူတို့မကြွတေးရလားတင်မဖေရတပည့်တော်လေးထင်ပါတယ်သူတို့ကသူတို့ရဲ့တာကိုသူတို့နဲ့အတူနေစေခြင်းပုံပဲအချိန်ကြာကြီးပြောင်းနေပြီးအခုမှဘလို့ပေါ်လာရရလဲဖုန်ကြီးနားမလည်တော့ဘူးပရာလောကဆိုတာကနတ်နေပါတယ်ဖေရမကြခင်တော့ဆရာတော်ရဲ့အမေကိုတပည့်တော်ပြန်ဖြေပေးနိုင်မယ်ထင်ပါတယ်ဖေရကဲကဲတကားကြီးတို့ပဲတင့်တယ်လို့လုပ်ပြီးတော့ဆရာတော်အဲ့ဒါလို့ပြောတဲ့အခါဥဖိုးဝင်တဲ့သူရိယာဟာလေစီရတော်ကိုဥချကတော့ကကျောင်းအောက်ကိုဆင်းသွားပါတော့တယ်အချိန်ကညတကောင်ချိန်ဖြစ်တယ်ကြေးလက်ရွာဦးဖုန်းကြီးကျောင်းလေးရဲ့ကျောင်းဆောင်ပေါ်မှာကျောင်းသားလေးများမှအိမ်မောကြနေပါတယ်ကျောင်းကြီးရဲ့ပရင်တကားများအောင်ဖွင့်ထားတဲ့အတွက်အပြင်မှလာရောက်ကကျောင်းထဲရှိတချို့နေရာများအားဖျားကျလျက်ရှိပါတယ်ထို့အလင်းရောင်ကြောင့်ကျောင်းထဲမှာအတိုင်းသားမဟုတ်တော့အတော်တန်မြင်နိုင်တဲ့အနေအထားမှရှိပါတယ်ယခုကျောင်းကြီးထဲရှိကျောင်းသားလေးများထဲမှာကျောင်းသားတစ်ယောက်ရဲ့ခေါင်းရင်းမှာအရေးနှစ်ခုရှိပါတယ်ထိုအရေးနှစ်ခုကចောင်းသားလေးရဲ့ဥကောင်းနေရာကိုလက်ဆောင်ဖြင့်ထိကန်ရန်တရွေ့ရွေ့တူးလာနေစဉ်ចောင်းတကမာကြီးပွင့်တဲ့နဲ့အတူလူနှစ်ယောက်လက်နှိပ်တမိထိုးပြီးចောင်းဘုတ်ကိုတက်လာပါတယ်ထိုသူနှစ်ယောက်မှာဥဖိုးဝင်နဲ့ဒုရိယတို့ဖြစ်တယ်သူတို့နှစ်ယောက်ចောင်းသားများအနီးရောက်လာတာနဲ့အရေးနှစ်ရိတ်ကရုပ်ချီးပြောက်ွယ်သွားပါတယ်အဲနောက်သူတို့နှစ်ယောက်ကចောင်းသားများထဲမှာပေါင်တောင်းလို့အမိရတဲ့ကျောင်းသားလေးရဲ့အနားကိုသွားကပကုံးကိုလှုပ်ပြီးတော့နှိုးလိုက်ပါတယ်။မောင်တောင်ဟေးမောင်တောင်ထဟင်းဧည့်သည်ကြီးညအချိန်မတော်ဘာလို့နှိုးရလဲ။မေဆောင်နဲ့ခေါင်းနဲ့ယူခဲ့။ငါတို့ဒီညတိမ်ထဲမှာပဲအိပ်ရမယ်။ဘာလို့လဲဗျ။နောက်မှမေအခုမင်းငါတို့နဲ့လိုက်ခဲ့။သူရိယကမောင်တောင်ခြုံထားတဲ့ဆောင်းအားအလုံးလိုက်ဆွဲယူရင်မောင်တောင်ရဲ့လက်မောင်းကိုပါတပါးနဲ့ဆွဲထုတ်ပြီးပြောလိုက်ခြင်းဖြစ်တယ်။အဲဒီနောက်မောင်တောင်ကလည်းခေါင်းလေးကိုပိုက်လျက်သူတို့နီးကခေါဆောင်ရကိုလိုက်ပါသွားလိုက်ရပါတယ်။ဥဖိုးဝင်တဲ့သူရိယဟာတိမ်ထဲမှာမောင်တောင်အိပ်ဖို့အတွက်အိယာခင်းပေးပြီးရနဲ့မောင်တောင်အားအိပ်ဖို့ရပြောလိုက်ပါတယ်။မောင်တောင်ကခေါင်းပေါ်ခေါင်းချလိုက်တာနဲ့ကလေးပီပီတမ်းပြီးအိပ်ပြောသွားပါတယ်။တိမ်ပြင်ဘက်မှာတော့တောက်ခေါက်တံများအန်ချိတ်တံများအချိန်အတန်ကြာတဲ့အထိပေါ်ထွက်နေပါလေတော့တယ်။ကျောင်းရှိကုတ်ပြစ်မှာဥဖိုးဝင်တဲ့သူရိယထိုင်နေတယ်။သူရိယကညာကကိစ္စကိုသိနားမလည်လို့မေးမြန်းနေပါတယ်။အဘညတကောင်ကျော်ကြီးဘာဖြစ်လို့မောင်တောင်းကိုတိမ်ထဲကိုခေါ်တဲ့ရလဲညကယုတ်ကစူးတယောက်ကတတိပေးတယ်မောင်တောင်းရဲ့မောင်တောင်းမိဘတွေကသူတို့သားကိုသူတို့ဘဝတွေကိုခေါ်တော့မဲတဲ့တော်တိရပေါ့
လူလေးမြင်တဲ့အတိုင်းတိတိလေးပဲလိုတယ်ဟုတ်တယ်နော်ကျွန်တော်တို့ကတော့နောက်ကျရင်မလွယ်ဘူးပေါ့ဟုတ်တယ်အဖလည်းဒီလိုလုပ်မယ်လို့မထင်ထားဘူးဟုတ်တယ်ကျွန်တော်လည်းမထင်ဘူးဘဝတစ်ပါးပြောင်းသွားတာကိုသူတို့တေချာမသိသေးဘူးထင်တယ်အဲ့လိုလေရှိသေးရလားအဖရှိရပေါ့လူလေးရဲ့တဘွားနဲ့တဘွားအချင်းအကန့်အသတ်ကဘဲတူမလဲလူလေးသိပါတယ်လူပြေမှာနှစ်ပေါင်းတရာကိုတာရင်သာနှစ်ပြေမှာတရက်တာလေဟုတ်ကဲ့ကြားဖို့ပါတယ်ဒါနဲ့ဗျကျွန်တော်တို့တွေအမိန်နဲ့နှင်းနိုင်တယ်မလားဘာဖြစ်လို့မလုပ်တာလဲလူလေးရေအပါတို့ကမြစ်တာထားရမယ်လေအခုမောင်သားကိုခေါ်ချင်နေဆိုတာတကယ်တော့သူတို့ကမုန်းလို့မှမဟုတ်ပဲသူတို့ရဲ့သားလေးကိုသူတို့နဲ့ပဲနေစေချင်လို့လေဒါပေမဲ့သူတို့မသိတာကသူတို့ကိုယ်တိုင်ဘေဘဝကိုရောက်နေရဆိုတာကိုပေါ့အဲ့လိုလူတွေကိုအပါတို့ကလမ်းပြပေးရမယ်လေဥပုဝေစကားအားနားထောင်ပြီးသူရိယနားလေသဘောပေါက်စွာခေါင်းငိမ့်လိုက်ပါတယ်အဲဒီနောက်ဥပုဝေဟာသူ့စီကိုမောင်တောင်းအားခေါ်လာပေးရန်အခေါ်လွှတ်လိုက်ပါတယ်လူလေမောင်တောင်းကိုသွားခေါ်ကြည့်ကွာဟုတ်ကဲ့ပါဒီနေ့တော့အဘားတို့မောင်တောင်းကိုရှင်းပြရလိမ့်မယ်သူ့အနေနဲ့တည်ဖို့လူလာပြီအဲဒီတော့အဘားဆရာတော်စီကိုသွားမယ်မင်းနဲ့မောင်တောင်းလည်းဆရာတော်ကျောင်းပေါ်ကိုသာလာခဲ့ကွယ်ဟုတ်ကဲ့ပါဒီလိုနဲ့သူရိယဟာမောင်တောင်းအားသွားခေါ်ရန်ထွက်ခွာသွားပါတယ်။မောင်တောင်းလိုအမိရတဲ့ចောင်းသားလေးကဆရာတော်နဲ့ဥပုဝေပြောပြတဲ့ចောင်းရာတွေကိုနားထောင်ပြီးပါဇက်အဟောင်းသားနဲ့အံ့ဩနေပါတယ်။အဲနောက်သူကြုံတွေ့ခဲ့ရတာများကိုလည်းပြောပြနေသေးတယ်။အဲဒါကြောင့်ထင်တယ်။တချို့ညတွေဆိုရင်တပည့်တော်အိမ်မက်မက်နေတယ်လို့ဖြစ်နေရဖျား။ကေဆူစမ်းမောင်ဘလူမက်တယ်ဆိုတာတင်မဖျား။ညကဆိုတပည့်တော်ကိုလာခဲ့ငါတို့နဲ့အတူတူနေဆိုပြီးယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ကခေါ်နေရဖျား။သူတို့ရုပ်တွေကိုကြည့်ရတာအာသူဘယုတ်ကြီးတွေနေပါဗျာဆရာတော်နဲ့ဒီကဦးကြီးပြောပုံရဆိုရင်တော့သူတို့ကတပည့်တော်တို့ရဲ့မိဘတွေများလားဗျာမောင်တောင်းရဲ့အမေကြောင့်ဆရာတော်ဟာဥပုဝေအားကြီးလိုက်ပါတယ်သူအခါဥပုဝေကမောင်တောင်းရင်မင်းမိဘတွေပဲမင်းဘလို့သဘောရလဲသူကတော့တနာယုံကလွဲပြီးဘာမှမဖြစ်ပါဘူးမင်းမကြဘူးလားမကြဘူးလို့ကြုတ်ပြောရင်ညာရကြတာပေါ့ကြောက်စိတ်ကိုတနာစိတ်ကဖုံးသွားပြီးဦးကြီးကျုံမိပါရယ်ဆိုရင်လေဒီဘဝကကျွတ်စိတ်ချင်းပြီဗျာမင်းအိမ်မက်ထဲမှာမဟုတ်ဖဲနဲ့သူတို့နဲ့အပြစ်မှာစုံရမယ်ဆိုမင်းဘလို့သဘောရလဲကျုတ်တယောက်တည်းဆိုရင်တော့ကြောက်မှာပေါ့ဦးကြီးတို့ရှိမယ်ဆိုရင်တော့တွေ့ရပါတယ်ဥပုဝေဟာမောင်တောင်းရဲ့စကားကိုအတော်ပင်သဘောကျမိတယ်ထို့နောက်သူဟာမောင်တောင်းအားတေချာကြည့်ကကဲမောင်တောင်းရင်နောက်တရက်နှစ်ရက်တည်းမင်းမိပါရယ်အမြင်မှန်ရဖို့စူးစမ်းကြတာပေါ့ဒီရက်ပိုင်းတိတ်နေပဲငါတို့နဲ့လာအိတ်ကွာနော်ဟုတ်ကဲ့ဦးကြီးတယောက်တည်းလေးရှောင်မသွားနဲ့အောင်မသွားပါဘူးဗျာကျုပ်ကဦးကြီးတို့ထင်တဲ့လောက်တက်တည်မကောင်းပါဘူးဗျာနေပါဦးမိမိဘတွေကိုလွမ်းနာဆွေးရတယ်မဖြစ်မိဘူးလားဦးဖိုးဝေရဲ့အမေစကားအားမောင်တောင်းမှပြန်မဖြေခင်တစ်ချက်ပြုံးလိုက်ပြီဦးကြီးရာကျုပ်ကပြဆက်ကနေရမှာမဟုတ်တာပြီးတော့လွမ်းနေဆွေးနေရအောင်ကလည်းကျုပ်ကဖုန်းကြီးကျောင်းသားကျုပ်နဲ့ဘဝတူကောင်းတွေကအများမှာများနောက်ပြီးတော့အရေးကြီးတဲ့တစ်ချက်လည်းရှိတယ်စူစမ်းပါအောင်ကွာကျုပ်လူမန်းတိကြဲကဒီကျောင်းကိုရောက်နေတာအဖေမေဆိုတာကျုပ်ဖြစ်ပုံတော့မဖော်ဖြစ်ဘူးကျုပ်ဘဝမှာဆရာတော်ရဲ့ចောင်းကကိုရင်တွေနဲ့ចောင်းသားတွေရှိရင်ရပါပြီဥပုဝေဟာခေါင်းကိုညိတ်ပြီးမောင်တောင်းရဲ့စကားကိုအတိမတ်ပြုတ်လိုက်ပါတယ်ထို့နောက်သူဟာဒုရိယဘက်ကိုလှည့်ကာလူလေမင်းမောင်တောင်းကိုပညာအခြေခံကိုသင်ပေးကွာအဘ तू ကသင်ရောသင်ချင်လို့လားဒုရိယဟာမောင်တောင်းအားကြည့်ပြီးစကားဆိုလိုက်ခြင်းဖြစ်တယ်ထို့ခါမောင်တောင်းကဘာပညာလဲဗျလောကီတက်တွေပေါ့ကွာအရှက်ခေါ်ဆိုရင်တော့အထက်လမ်းပညာပေါ့ဒါဆိုရင်တော့သင်ပြီးသားပဲပြို့ကျုပ်ကလည်းအဲ့လိုပညာတွေအစတည်းကစိတ်ဝင်စားတာကဲလူလေးဒုရိယရေမင်းမလည်းတပည့်ရှိပြီလို့သာမှတ်ပြီးတော့ဥပုဝေရဲ့စကားကြောင့်ဒုရိယပါဝင်ဆရာတော်ဘာသဘောကျစွာပြုံးရင်နေကြပါတော့တယ်ညချိန်ခါမှဖြစ်တယ်ရွာဖုံးတော်ကြီးကျောင်းရဲ့တင့်ပြင်ဘက်မှာမောင်တောင်းရဲ့မိဘများဖြစ်ခဲ့ဘူးတဲ့ပရလောကသားနှစ်ယောက်ဟာတင့်ကိုပတ်ပြီးလမ်းလျှောက်နေရင်းမှငိုယူနေကြပါတယ်သူရဲ့ငိုတန်းအားတိမ်ထဲမှာရှိနေတဲ့သူများမှကောင်းစွာကြားနေရပါတယ်တိမ်ထဲမှာဖျောင်းတိုင်မီးကိုထွန်ထားပြီးလူသုံးယောက်ထိုင်နေတယ်ထို့သူတို့မှာဥဖိုးဝေသူရိယနဲ့မောင်တောင်းတို့ဖြစ်ပါတယ်မောင်တောင်းဟာအပြင်းမကြောက်စရာငိုတန်းများကြောင့်အနှိမ့်ငယ်ကြောက်စိတ်ဝင်နေတော့လေသူရဲ့ဘေးမှာအေးအေးလူလူရှိနေတဲ့ဥဖိုးဝေတို့နှစ်ယောက်ကြောင့်ကြောက်စိတ်သိမ့်မဝင်မိဘူးမကြသောအချိန်မှာတိမ်ပြင်းမငိုတန်းများရုတ်ချီးရက်သွားပြီးအကွဲသောအတန်နဲ့စတင်ပြီးမောင်တောင်းအားခေါ်ပါရယ်။ตาအပြင်ဘက်ကိုထွက်ခဲ့ပါ။အဖေတို့နဲ့အတူတူနေပါ။ตาလေးအမေပြင်မလေးအမေတို့နဲ့အတူလာနေပါ။အတန်တွေကတုံရင်နေပြီးလိုက်တက်နေလို့တာမန်လူဖြစ်တဲ့မောင်တောင်းမှာနားကိုပိတ်ထားရပါရယ်။အဲဒီနောက်ဥဖိုးဝေဟာဒုရိယကိုကြည့်ကလူလေးရေ
ဒီတိုင်းထားလို့တော့မဖြစ်ချေဘူး။ဒီညဆင်းသင့်မဖြစ်သေးဘူးဆိုတော့သူတို့ကိုတွားတားလိုက်ပြီအောင်။ဟုတ်ကဲ့ပါ။သူရိယာပြပြောဆဆူထိုင်ရမှမတက်ထရက်ကတင်ပြင်ကိုထွက်သွားတယ်။တင်ပြင်ဘက်တရက်တပင်အောက်ခြေမှာမောင်တောင်းရဲ့မိဘနှစ်ယောက်ဖြစ်တဲ့ပရလောကသားနှစ်ယောက်ကရက်လျက်သူတို့ရဲ့သားပြက်ခဲ့ဘူးသူအားလှမ်းခေါ်နေပါတယ်။သူရိယာမလက်မကန်ရောက်နေတဲ့အတိုင်းတင်ကိုကြည့်ပြီးတော့အော်ခေါ်နေစေဖြစ်ပါတယ်။ဒုက္ခသူရိယာကပရလောကသားနှစ်ယောက်ကိုကြည့်ကအတန်ခတ်မမာနဲ့စကားဆိုလိုက်ပါတယ်။ဟေးနင်တို့တွေဘာလို့သူမြောက်ဒုက္ခပေးနေရလဲ။ဒုရိယရဲ့စကားကြောင့်တရက်ပင်အောင်မှရက်နေတဲ့အကြီးတန်းအယုတ်ဆိုးလာတဲ့ပရလောကသားနှစ်ယောက်ကတဖြည်းဖြည်းလှည့်ကြည့်လာတယ်လို့မနှိမ့်မြုပ်သောဟန်ပန်တို့ဖြင့်ဒုရိယအနာကိုတဖြည်းဖြည်းတူးလို့လာပါတယ်။မလန်မကန်ရောက်တဲ့အခါအကွဲ၆ကပ်နေတဲ့အတန်နဲ့ဒုရိယကိုစူးစိုက်ကြည့်ကစကားဆိုတယ်။ငါတောင်းငါခေါ်တာဘာဖြစ်လဲ။နင်တို့နဲ့သူနဲ့ကဘဝမတူတော့ဘူးလေ။နင်တို့နဲ့မဆိုင်တော့ဘူး။ပြန်တော့လာမနောက်ရက်နဲ့ငါတောင်းငါတို့စီခေါ်ထားမယ်ငါတို့နဲ့တူနေခိုင်းမယ်နင်တို့ကဘဝတစ်ပါးပြောင်းသွားပြီနင်တို့နဲ့တူနေမဆိုင်ဘူးအခုချက်ချင်းအော်ခေါ်နေရရရက်စံနေရဘာမလို့ငါတို့တားနေရလဲနင်တို့နေရကိုတနာလို့ဒလူနေခွင့်ပေးတာငါစိတ်နဲ့ဆိုရင်နင်တို့တွေငရဲရောက်နေလောက်ပြီဒီကောင်လေးကတော့ပိန်လီပြီးအကြည့်ရဆိုတဲ့သူတေးသွားတဲ့အခါမြင်တွေ့ရတတ်တဲ့မျက်ကွေးညွညွနဲ့တွေးရမရှိတဲ့အာသူဘရုံနဲ့ပရလောကသားကောင်ဟာသူရိယအားရံပြူရန်အတွက်တပြေးပြေးတုကတ်လာပါတယ်လူငယ်ဖြစ်လို့စိတ်ဆက်တဲ့သူရိယဟာလက်ကိုမြောက်ပြီးတော့ဝေယံရန်ဟန်ပြင်လိုက်စဉ်တိမ်ထဲမှာဥပုဝေရဲ့တတိပိစကားကထွက်ပေါ်လာပါတယ်လူလေစိတ်ထင်းကွယ်စီးရင်တားလိုက်ပါဥပုဝေရဲ့တတိပိစကားကြောင့်သူရိယလည်းတပြင်းကိုချလိုက်ကတိမ်နဲ့အတော်ဝဝေးထိလက်ညှိုးနဲ့ထိုးကစီးတားလိုက်တယ်သူစီးတားလိုက်တာနဲ့ရံပြူရန်ကြိုးစားနေတဲ့ပရလောကသားနှစ်ကောင်အားရုပ်ကြီးဆိုသလိုတယောက်ယောက်မှဆွဲခေါ်သွားတယ်လို့နောက်ကိုအရှိန်နဲ့လွင့်စင်သွားကသူစီးတားထားတဲ့နေရာအပြင်ဘက်ကိုရောက်ရှိသွားပါတယ်။ဥပိုးဝေသူရိယနဲ့မောင်တောင်းတို့ကအာယုံဆုံးဖုံးပေးနေတယ်။ဆရာတော်အားညကဖြစ်ပျက်ခဲ့တဲ့အကြောင်းအရာများကိုရှောက်တင်ကြတယ်။ဆရာတော်ဟန်အံ့ဩတကြီးနားထောင်ပြီးနောက်သူ့စိတ်ထဲမှာရှိတဲ့အရာများကိုမိန့်တော်မူပါတယ်။တကားကြီးနဲ့တကားလေးဖုံးကြီးတဘောကတော့မေတ္တာရှိထားပြီးတိမ်သွင်းပေးပါကွယ်။လူအပ်တာရှိရင်လည်းဖုံးကြီးကိုရှောက်ပေါ့။တင်မဖျားတပည့်တော်တောင်းဆိုချင်တာကတော့သူတို့တွေကအာကုသူမများပဲအစွဲတစ်ခုတည်းကြောင်းတာဒီဘဝကိုရောက်နေရတာဆိုတော့တပည့်တော်တို့အလှလေးပေးပြီးအမျှဝေးချင်ပါတယ်ဖေဟာအလှတက်ကတော့မပူနဲ့တကားတော့ရက်တာပြောလိုက်ဖုန်းကြီးစီစဉ်ပေးမယ်တကားအုံးနဲ့တကားမမီးပိုင်တို့ကောင်းရမွန်ရဘဝရောက်သွားရင်ကိုဖုန်းကြီးစိတ်ချမ်းသာလှပါပြီတပည့်တော်အကောင်းဆုံးဖြောင်းဖြားကြည့်ပါမယ်ဖေဟာလူတွေတောင်ပြောရဆိုရခက်တာဆိုတော့သူတို့ရောက်နေတဲ့ဘဝကတာလို့ပိုခက်ပါတယ်ဖေဟာအတက်နိုင်ဆုံးတပည့်တော်စူးစမ်းကြည့်ပါမယ်ဖေဟာတာရုတာရုတာရုပါတကားကြီးတကားကြီးကိုရောက်လာလို့တာပေါ့တကားကြီးတို့ရောက်မလာရင်တော့မောင်တောင်းတက်ကတော့မတွေးဝင်စရာပဲဆရာတော်ဟာထိုးမြတ်တာမိတ်ပြီးနောက်ဆုံးဆက်စားနေပါတယ်အဲ့နာဥဖိုးဝေတို့လည်းကြောင်းမှာပြုလို့ရမယ်ဝေယဝတ်စာများကုလုပ်လိုက်ပြီးမနက်စာစားပြီးနောက်ဥဖိုးဝေမှာတိမ်ထဲမှာတရားထိုင်ပါတယ်ဒုရိယကမောင်တောင်းခေါ်ကကြောင်းရှိကုတ်ပြက်မှာပညာရက်များကိုတင်ကြားပြောဆိုနေပါတယ်။မောင်တောင်းကသူရိယကိုကြည့်ကအကိုခမည်းကပညာတော်တော်တက်လား။နည်းနည်းပပမောင်တောင်းရ။နည်းပပတက်တဲ့သူစီမှာတော့ကျုပ်ပညာမတင်ချင်ဘူးဗျာ။အကိုပြောတာအားတော်နာတယ်။နည်းနည်းလေးမဟုတ်ဘူးကွာမမြတ်တက်တယ်။ဟာချစ်ချင်းကြီးပါလား။ကျုပ်ကအကိုတက်တဲ့ပညာတွေတဲကတခုလောက်ကိုလက်တွေ့ပြဗျာ။အဲ့ဒါတော့နည်းနည်းခက်မယ်။ကျုပ်ကလက်တွေ့မှယုံလား။သူရိယကတက်တက်လက်လက်ရှိတဲ့မောင်တောင်းအားသဘောကျနေပါတယ်။ဒါကြောင့်ပြုံးဆဆနဲ့ဖြစ်နေပြီးပတ်ဝန်းကျင်ကိုတစ်ချက်ကြည့်လိုက်တယ်။ထို့နောက်ဘသူမှမရှိတဲ့အခါမှာသူဟာမောင်တန်းကိုကြည့်ပြီးစကားဆိုတယ်။မင်းကလက်တွေ့တကယ်မြင်ချင်တာလား။အင်းပေါ့ဗျ။ကဲလက်ပေး။သူရိယဟာမောင်တန်းရဲ့လက်ကိုတောင်းကသူရဲ့လက်နဲ့မောင်တန်းရဲ့လက်ပွားကိုတတ်လိုက်တယ်။ထို့အခါမောင်တန်းရဲ့လက်ပွားမှာအနှင်းငယ်မီးဆွဲလောင်ပါတယ်။လက်မီးလောင်လို့လန့်သွားတဲ့မောင်တန်းကမီးတက်ရန်ကြိုးစားနေစဉ်သူရိယမှအမီးစကားဆိုပါတယ်။မောင်တန်းဘလို့လဲ။မပူပါဘူးကွာဟုတ်တယ်မို့လားစိတ်လျှော့စမ်းပါပူတော့မပူဘူးဗျာခမည်းမီးကမငြိမ့်ဘူးလေဘလို့လဲသင်ချင်းမိလားနေပါအောင်ဒါကမျက်လေလေဖြစ်နေတာပဲ ਉ အပြောမလျှော့တဲ့ဖုန်ကြီးចောင်းသားမောင်တောင်အားသူရိယပြောမိကြီးကကဲမောင်တောင်မင်းလက်ပူနေပြီကွာဟုတ်တယ်မို့လားနည်းနည်းတော့ပူလာပြီတော်တော်ပူလာပြီကွာအာတကယ်ပူတယ်ရုံးမီရုံးမီကျုပ်လက်ကမီးကိုငြိမ့်ပြီးအောင်မောင်တောင်တယောက်သူ့ရဲ့လက်ဘွားကိုသူရိယတန်လက်ကမ်းပေးရင်စကားဆိုလေရသူရိယဟာပြုံးပြီးသူ့ရဲ့လက်ဘွားနဲ့မောင်တောင်းလက်မှလောင်နေတဲ့မီးကိုညှိပေးလိုက်ပါတယ်။အဲနောက်မောင်တောင်းဟာလည်း
now tap in yam san yerobe, three yay ten piamu gansa ten unibado day. Chang na limia hanyan ibama soga tajaretra, nichaiza e mojani day. Shaku chay at the gangya chain pili day. Chang ye shake olamaro, upo winne, mountano niyao, takuku samyo nibare. Through alum hotore, mountan ye mibam yam chikebure, only ne mibai ah, sound ne jim chibare. Majado chayma jayna yaka, chang wai piamati winne. And shout lavare. To ye in the kuha, Upo we roshi malamagania go shout a car, shatan like be, Mountang ujika, a quake at tennis cigar sure. Nata, Narosu lageva, Narosu lacking arunene. A quake at tenne, my name use a yasho de no chow, Mountang had chow say winga, Upo we run now to get dore. To a kama upo wika, pra loga tania go cigar sure. Only name me by. Nino repairing shawny lo kuma pianale. Maru Dore Malampion Nida, Gatasi Piaota Machadio. Only name me by. Ninuga de long bibi, Ninu Boata Bao Yaltavi. Pari Pioniale, Maru Adore Matenta Dora, Lampion Nilo, Lampia Shani Yara Nicha Dora, Gatarang de Yan Navy. Gay Cappy, Ninuga de long bibi, Tickeline Pama Massino. Nin Parilla Pioniale, Maru Ningu Pionia Machaula. Upo we are only no Limia at the Naguna Tasachibi. Nenu and Nenu da Covio Palo Genale. Garu a Dore Ganyamiji Manira. Do Eri Kodame. Garu the Talon to do Nijame. Oh, Kalita, Hobby. Nenu da Pianco Genebo. Upo we a Mizagago Kanye be P like Dane. Upo we got Mountang Uji like be. Keluli, me Uji Ujona. Shone. Araso enali my Jenny Maloneno. Share Uji. Upo we a Mountang ye be Belego. Lanune toga see why wine like be. Do Ale Kalala my Shalite. I not only know Limiago Chica, get only. Minta a corner corri rogua. Upo we is a car so neca, only name me banker, mount down new galare. Tabby Mele, Upo we tatar a sea or jolly dane, now go lins and go marry. A day mummias are juza dolem two bow. To a car only got a guenido at dane, Upo we as a car so worry. Kangarua, die and now paluca miale, a generica shabare. Eh. Nino de bibi sura tria jaro, Nino ga, ten le bibi tira. Nimpura de killa. De a good Nino da na dalu yala. Tatazo naru asa jure duga, palu naru mateulu purale. Upo we are, bra locata only a sagatang, keta drew with dobi, a dajama sagasure. Nino asa jubi tari hosa, hote. Naru bedoya mamadiro, Ludioca asa jubiro nizia bide. Nga daule dua colu jare solo. Maru la cora. Tibi. Nenu a kaisa cani yarao. Ke. Nenu kunia kupia miro. Upo will lay yan like dane. Only name me by her. A shame yan the tenant to pipi piaque dare. Tuna upo wiga. Mountango coca. They nego don like day. They name maro duria madia tiny bee. Through larane deaco pio like day. Upo we are mountango ace bee. Duria asagasu like day. Lulie. Only no limia o kaisa need it. Unless yaro she need me. ဟုတ်လားပါဟုတ်တယ်လူလေးအရာကြောင့်အဖအားတို့မမြင်အပ်တဲ့လောကကိုဒုက္ခပေးနေတဲ့အောင်းလန်းစရာကိုနှိမ်နှင်းကြအောင်ဆိုဒီလိုနဲ့ဥပဝိနဲ့ဒုရိယဟာအတန်ကြောင့်မအိပ်ပဲသူတို့လောက်ရမယ်ကိစ္စရမြအကြောင်းကိုစိနေလို့နေပါတော့တယ်ပရိသတ်များရှင်နောက်ရတီမှာလည်းကျွန်တော်ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်နေတော်လေကျေးဇူးများကြီးတင်ပါတယ်ရှင်